Shure Vision Prime ကကျွန်တော်လက်ထဲရောက်လာတာဆိုရင်အခြေတစ်ခုတော့ကြာပြီပြီးတော့ဒီ lens နဲ့ပတ်သက်ပြီးတော့ကျွန်တော်သတိထားမိတဲ့အချက်လေးရှိတယ်ဒီဗီဒီယိုကကျွန်တော်အနေနဲ့တကယ်သုံးပြုပြီးရလာတဲ့ first impression နဲ့ experience လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်သတိထားမိတဲ့အချက်၅ချက်နဲ့စလိုက်အောင်ပထမဆုံးလက်ထဲကန်လိုက်တာနဲ့သတိထားမိတာကတော့ build quality ပဲ budget cine lens ဆိုပေမဲ့ဒီကောင်က premium feeling ကိုအပြည့်ပေးတယ်ကျွန်တော်တို့ဒီ body တစ်ခုလုံးက aluminum metal နဲ့လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့ပေါ့ပါနဲ့ကန်ရတာစီစီပဲမှရှိတယ်ပေါ့နော် focus ring နဲ့ aperture ring ကလည်းလှည့်ရတာ smooth ဖြစ်တယ်ပေါ့နော်ပြီးတော့ weather sealing အနေနဲ့ဆိုရင်အောက်နားမှာဒီ rubber gasket လေးရှိတယ်ပေါ့နော်ဆိုတော့တောင်တန်ဖုံဖုံလောက်ကတော့ easy ပဲ cine lens ဆိုတဲ့အတိုင်း focus through က photo lens တွေတဲ့ပိုရှိတယ်focus through ဆိုတာတော့ focus ring ကိုတို့အနည်းဆုံးကနေအဝေးဆုံးကို focus ရဖို့အတွက်ဘယ်လောက်လှည့်ရလဲဆိုတာကိုတိုင်းတာပေါ့နော် focus ring ကလည်း smooth ဖြစ်တယ်အရန်တင်းတာလည်းမဟုတ်ဘူးအရန်ပြော့နေတာလည်းမဟုတ်ဘူးအနေတော်ပဲပေါ့နော်ကျွန်တော်နေတော့ dumping နည်းနည်းလေးပိုတင်းတော့ကောင်းမယ်ဆိုပေမဲ့ဒီဈေးထဲမှာကျတော့ဒီလောက်ကတော့အကျဉ်းနဲ့ဆရာကောင်းပါတယ် focus breathing ကလည်းတော်တော်နည်းတယ်ဗျminimum focus distance ဘိုင်းမှာဆိုရင်လည်းဒီ lens ကတော်တော်ကျဉ်းနှံ့စရာကောင်းတယ် subject အနာကိုကတ်ရတဲ့ shot တွေဥပမာကျွန်တော်တို့ product shot detail close up shot တွေလိုမျိုးဆိုရင်ရိုက်တဲ့အခါအဆင်ပြေတယ် macro lens တွေလောက်မကတ်နိုင်ပေမဲ့ကျွန်တော်တို့တော့လုံလောက်တဲ့ focus distance ကိုရတယ်ဒီ lens ရဲ့ color rendering ကိုတော့သဘောကျတယ် skin tone တွေကသဘောကျတယ်အရောင်တွေကလည်း saturated ရမ်းမဖြစ်ပဲ natural ဆန်တယ် aperture wide open မှာဆိုရင် contrast ကနည်းနည်းလေး soft ဖြစ်တဲ့ character ဘက်ကိုတောင်သွားတယ်ဆိုတော့ရမ်းရှက်ဖြစ်ပြီး digital ရမ်းဆန်မနေဘူး focal length တစ်လုံးချင်းစီကလည်း color match ကောင်းတယ်lens flare တွေအနေနဲ့ကလည်းတွေ့တဲ့အတိုင်းပဲ budget cine lens အနေနဲ့လက်ခံပေးလို့ရတယ် T1.4 aperture ကြောင့်လိုးလိုက်မှာအားသာချက်တော်တော်ရှိတယ်အလင်းနေတဲ့နေရာတွေမှာတော့ ISO ရမ်းမတင်မရိုက်နိုင်တယ် aperture wide open မှာ subject separation ကောင်းလို့ bokeh လည်းလှတယ် chromatic aberration ကိုလည်းကောင်းကောင်းထိန်းထားနိုင်လို့လင်းပြင်းတဲ့ HD မှာတော့ခရမ်းရောင်အစိမ်းရောင် fringe တွေကိုသိမသိတာဘူးပေါ့နော်နောက်ဆုံးအနေနဲ့သဘောကျဆုံးအချက်ကတော့ lens mount option မှာShure Vision Prime series မှာကျွန်တော်တို့ဒီ Sony E mount Canon RF Leica L Nikon Z mount ဆိုပြီးတော့ကျွန်တော်တို့ camera system တော်တော်များများအတွက်ကိုတော့ mount တွေထည့်ပေးထားရပေါ့နော်ဆိုတော့ကျွန်တော်နောက်ပိုင်း camera system တစ်ခုလုံး change ရင်တော့မှ lens ပြောင်းကြမလို့ပဲနဲ့ mount တွေပြောင်းပြီးတော့သုံးလို့ရတယ်ပေါ့နော်ကျွန်တော်အမြင်ကတော့ဒီ lens က 100% perfect လို့တော့မပြောနိုင်ပေမဲ့သူဈေးနှုန်းနဲ့သူ build quality image quality နဲ့ cine lens experience တွေကိုကြည့်မယ်ဆိုရင်value for money အရင်ကောင်းတယ်လို့ပြောလို့ရတယ် budget များများမသုံးချင်တဲ့ filmmaker တွေပြီးတော့ cine lens ကိုပထမဆုံးစ try ချင်တဲ့သူတွေအတွက်ဆိုလို့ရှိရင် Shure Vision Prime series ကစဉ်းစားသင့်တဲ့ option တစ်ခုလို့မြင်တယ်ဗီဒီယိုလေးကိုဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်